ဒီတော့ဘောဇာတက်တဲ့2003ရာ66ခုနှစ်သမုလာဇာ6ရက်နေ့ညချင်းသံဃာတိုင်းပါကေတမြို့နယ်6မောင်ရဲ့ဘွဲ့မြေတော်သာလမှတ်50လေးနှစ်ဘုရွှေအောင်တော်အေးအေးမှာရှင်မောင်ရတနာလုံးမိသားစုနဲ့အစီရွှေရိပ်ဝေသားများစုပေါင်းမဟာဘုရားတင်ဘွဲ့တော်ဒုတိယကျင်းမှာဘုရားတင်ဘွဲ့တော် ဥစ္စာရဲ့နေမှာစီပြီးမွေးနေ့လိုတော်မင်္ဂလာကိုအကြောင်းပြုရေးဘုဇောကျမ္ပါတော်ဓမ္မတမေဝေပေါ်ကြအတော်အေဂုတ္တရနေကေအေဂုတ္တောပါဠိတော်ဖလပနိယဌာနသုတ်ဒီလောက်တော်ကိုခြေခံတန်စာဆင်းပြီးတော့ဟောကြားပေးပြီးပါရီကျင့်စဉ်ပြီးပြီလေအမိယာတော်တရားတော် ပါရီပြင်းပြင်းပြပါရီပါရီပြင်းပြင်းပြပါရီပါရီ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 ပြင်းပြပါ
ဒါကြီးလာပါငါတို့မြန်မြန်နဲ့ဩလိုက်ချင်ပါတယ်တို့တောင်းတသလားတောင်းတပါဘုရားမြန်မြန်မဦးခြင်းမင်းမြန်မြန်ဩလာတဲ့ခေါင်းယောဂနာကြီးဩလာပြီဆိုရင်ပြည်သူအိုးဖို့ရန်အတွက်မကြိုးစားဘူးလားကြိုးစားပါဘုရား
ยามาเอกองก็อยู่ที่นี่เนี่ยนั่นเลยที่นี่เว้นบ้านนี่เป็นอยู่ยังไงอากุยมาอีอาเซียนซาลาดิลูกสาวของเชียงวานนี่สิปีละมาสุกี้ละประดามุนอาวาร์ฮะโอ้เรื่องตัวเตี้ยกูต้องการลูกเมียกูลูกพยายามขอไปไหมเจ้าลูกอะมาโอ้โหยังไอ้ตัวต้องการชาไปมันเดียวนะ องค์นี้เรียกเลยองค์นี้เรียกเลยโอ้โหต้องได้บินเราชาเนี่ยดูเรียกเลยแต่กายนี้สวยเลยแต่กายนี้ก็โอ้โหต้องได้บินเราชาเนี่ยแต่กมาอินเนี่ยแต่กมาอินเนี่ยสวยเลยโอ้โหต้องได้ละชาละมาโอ้ต้านี่ละว้าวมาโอ้ต้าเลยนะไปเลยไปดูเรื่องนู้นเช่นฮะข้าวมาไปเลยเยี่ยมมาดูอยู่อัดด้วยข้อเสนอย่างอ่างกองลงสิงห์สวยนะสิเว้ เออไม่ได้มาโอ้โหยังอันตัวต้องได้ลูกไม่อยากรู้ลูกที่เป็นที่ยาตัวเนี่ยมาโอ้โหยังอันตัวต่อมาจูซาวนะจูซาเลยนิมิวโดนเลยมาจูซาวนะกูเอาที่ยามาเนี่ยนะจุดสุดยามาเรียมาบุกกระบะตะเวนะอันละเส้นนี้เนี่ยกูลงอ่ะไม่ได้อันละบุกใจเนี่ยดูยานเนี่ยนะยีก้าอัตตาโตเนี่ยยีก็ยามีดอดเดียวเอาโน้ตเอาละ ฮะเก้าหลีเดียวเป็นเช่าเอาเงินลูกเท่าไหร่เช่าหลีเดียวเป็นเก้าหลีเท่าเงินลูกเนี่ยที่ในกูเรียนเนี่ยผมรู้ตัวเชื่อมันฮะโซโลว่าจะต้องมีมาเรียนยังไงมีมากรีดีฮะจะต้องเงินเงินว่าจะโจ้ยเดินสุดละเก้าเก้าลิ้นฟันเนี่ยเท่าไหร่ไอ้เดี๋ยวมาเก้าหลีแจกเงินฮะอากูจะรู้โกยตุ้มเดี๋ยวคุรุทองนองในกองนี้ช้างฮะเจ้าเจ้าเจ้าดูเจ้าเอ็ดดูตรงเนี่ยตาตรงนั้นเจ้าหน้าฮะที่เราไม่พาดูงานแล้วกันใช่ใช่เนี่ยใช่ใช่เน
ဟောဟောဟောကျိုးစားနေတယ်။ဟောပါလေလာကြပါ။ဟုတ်လား။ဒါဆိုရင်ပြိတ္တာရေနောက်တစ်ခုကြီးလိုက်ပါဦး။နာရဲသဘောတရားကိုမနာပါနဲ့လို့တောင်းတလို့မရနိုင်ပါဘူး။နာရဲသဘောတရားကြတော့မနာပါနဲ့လို့တောင်းတလို့ရတာ။ရပါဦး။ဘုရား။ဘုရားဘုရားပြိတ္တာရေသို့တော်ပြိတ္တာရေအဲ့ပူရာနဲ့နာတာကလူလေကောင်ရောက်ရင်ဆက်မဆောင်ဘူး။ ကိုယ်ရွယ်တဲ့ကိုယ်အတ္တဒုနာရကိုလူရတဲ့ကြောင့်အခါကျတော့ဒုအပိခအနာခံပြီးတော့ထိုင်ကြလို့နေတာပြီးတော့ဆယ်ရင်းရဲ့လို့ဘုန်းကြီးတရားရှိတော်ချက်ဖြစ်သွားလို့ပါအမှန်ကကိုဒုကနာမိတာဟုတ်လားတကယ်ကဘုန်းကြီးဖြစ်တော်တာဟုတ်လားအဲ့တော့ကိုယ်သက်ရွယ်နေဒီလောက်လေးနဲ့ဆိုလို့ရှိရင်တော့နာကိုမကောင်းသေးဘူးဆိုတာသိတဲ့အခါကျနာတာလေးခန်းဆောင်ပြီးတော့မကောင်းဘူး ဟုတ်ပါဘူး။ကဲပြိဿရေနာတာကရောဆောင်းလို့ရတယ်။ရပါပါဘုရား။ဘုရားဘုရားဟုတ်လား။ခရီးတို့သင်ချင်းနေတဲ့အခုအောက်ပိုင်းနာရီရမယ်ဆိုတာဒုပိဿခမိုးရဲ့ရှင်းရှင်းလေးဟောပါရှင်းရှင်းလေးဟောပါတာပြောတာ။တော်တော်လေးကြာမောကြည့်တာတော့အရင်ဆုံးစကြောတက်လာတော့တရားနဲ့အင်းတွဲတွဲတရားတော့ဆိုအမလီမအားနာလို့ကဘုန်းကြီးကြီးကဆကြောကိုတင်းနေတာပဲဟုတ်လား။အဲ့တော့ပြိဿရေနာရီသဘောတရားဆိုတာခန္ဓာ၅ပါး
ยะสิบาวะจะนี่ก็ไม่เห็นก็มาไม่กันไปซึ่งก็มาหาล่ะก็เนี่ยสิก็ล่นออกท่ากันแล้วฮะไอ้แกไม่กินแน่เลยเหรอฮะทีนี้ไปได้โอราดาราโหเจ้าเองแจ้งนะแจ้งบ่ไอ้นี่ตะคู่มาไม่แจ้งนัมเบอร์ 3 ပေးတဲ့ဩရာတောင်းတလို့မရတာကတော်သေးတယ်နာရာတောင်းတလို့မရတာကတော်သေးတယ်သိတယ်သဘောကြီးကြတော့ရောပြိတ္တိမသေးပါနဲ့လို့တောင်းတလို့ရရဲ့လားမရပါဘူးမသေးပါနဲ့လို့တောင်းတလို့မရဘယ်လိုပဲပြိတ္တိသေဖို့ရအတွက်ရောစဉ်းစားထားတာရှိမလားရှိပါဘူးရှိပါဘူး ပြေးတဲ့သေရမှာကိုမသေးပါနဲ့လို့တောင်းတမရပေမဲ့မသေးဖို့ရန်အတွက်ကြတော့မင်းမျိုးစုံနဲ့မကြိုးစားဘူးလားကြိုးစားပါဘူးကြိုးစားတယ်သို့တော်သိတဲ့ကြိုးစားရင်လည်းပဲမဖြစ်သွားဘူးကြိုးစားပါဘူးကြိုးစားတယ်သို့တော်သိတဲ့ကြိုးစားရင်လည်းပဲမဖြစ်သွားဘူးကြိုးစားတယ်သို့တော်သိတဲ့ကြိုးစားရင်လည်းပဲမဖြစ်သွားဘူးကြိုးစားတယ်သို့တော်သိတဲ့ကြိုးစားရင်လည်းပဲမဖြစ်သွားဘူးကြိုးစားတယ်သို့တော်သိတဲ့က
ပါဘုရားဟာဘာလို့လဲဘာလို့ဒုက္ခပရိသတ်ရှင်းတော့ဤတယ်လို့ပဲဆက်ပြတ်ကြတယ်သိပြီနဲ့အဖြစ်ပြီးရင်အပြည့်ဟောတယ်မလားဖြစ်တာနဲ့ပြတ်တာပဲရှိတယ်ဒီတော့အဖြစ်နဲ့အပြည့်တို့တွဲနေတဲ့ဘဝကြီးထဲမှာဒုက္ခပရိသတ်ကအဖြစ်တည်းအတွက်တောဘာဒေါသမောဟမာနတွေများများကြီးစိုင်းပြီးတော့နိုင်နိုင်တာအပြည့်တစ်ခုတောင်နဲ့ကြုံပြီဆိုတော့ပရိသတ်ရှင်ခန္ဓာရဲ့ရှိရ ဒီပါဘုရားမိမိရဲ့ဇီဝရေးကုံဆုံးပြည့်စည်သွားတာမပြောပါနဲ့နည်းနည်းလေးအပြောင်းအလဲလေးပါဇီဝရေးတွေကြပါပြီဆိုရင်ပြည့်စည်မှုထံနေမခံနိုင်တော့ဘူးဇီဝရေးပြည့်စည်တာမခံနိုင်လို့လူမှုရေးပြည့်စည်ရလဲမခံနိုင်ဘူးကျမ်းပါရေးပြည့်စည်တာလဲမခံနိုင်ဘူးတခြားတခြားအရေးတွေပြည့်စည်တာလဲမခံနိုင်ဘူးဒီတော့ပြည့်စည်ခြင်းဆိုတဲ့သဘောတရားကိုတောင်းတတဲ့ရှိသလား ပါပါအဲတို့ရေစင်းနေလို့နည်းနည်းတော့ပြည့်စည်တာဟဲ့တောင်းတာရှိသလားရှိပါဘူးဘုမမရှိဘူးပြိတ္တရေဒါပေမဲ့ပြိတ္တရေထူးထူးဆန်းဆန်းဓမ္မကြီးတယောက်တော့တွေ့ရဟုတ်လားဘာတွေ့ရလဲဆိုတော့ဟင်္သရဘသွားတရားဟောတယ်နေခေးကြောင့်တော့မိမိကိုပြီးတော့ဓမ္မကြီးကမိကိုဝိမမတ်တက်နေရင်ဟာဘယ်လိုဘယ်ပြိတ္တရေမိကိုဝိမမတေကိုကြီးမိဝိမ အရှင်ဘုရားကြီးဒီနေ့အပူမရှိလို့ဒူကောင်းမိခင်ဒီအပူခံနေတာဟာထူးဆန်းနိုင်တဲ့ကံကတော့ဘာဖြစ်လဲအော်ယောက်ျားတယ်မိုးလေးမိုးချုပ်တောက်ပြီးတော့လှည့်ရမ်းနေတယ်ပါးလည်းကြက်တော်လည်းရွာစင်တယ်ဒီတိုက်ချုံးရင်ရံဖြစ်တပည့်တော်မှာတနေ့တည်းဒီသားဘပြန်မလာရင်အော်ဘယ်နေရာလိုက်ရွာပါမယ်ဘယ်နေရာကျွေးဆက်ပါမလဲနဲ့ပူးနေတာအခုတော့သားဘနေအောင်လို့ဆဲနောက်ကြီးပြန်မလာတော့ပူနေရအပူကမပူရတော့
ကျန်တဲ့ကိုယ်တော်တွေကျန်တဲ့လူတွေဘယ်လောက်ပဲရှင်တော်မြတ်ဘုရားကိုတန်ရောက်စဉ်ရှိပါတယ်ပြောပြနှစ်ငါးနှစ်လုံးလို့အတူတော်အတူတာအတူကဲရှင်တော်မြတ်ဘုရားရဲ့လူအကျမ်းမှတ်တမရတော့နောက်ကပြီးအေးတပါးအနေနဲ့ခင်းတယ်ပြောတော့ပြီးအေးတပါးအနေနဲ့လိုက်ရှင်ကြီးတို့ကြည့်အောင်ဘုံဘာဒီပေးတာနှစ်ငါးနှစ်လုံးလို့ရှင်တော်မြတ်ဘုရားနဲ့တွန်တွဲလာတဲ့အချိန်ဒီကနေ့ညဘုတော်ရရောက်ရင်
ตัวเนี่ยยุคขณะนี้เปลี่ยนเส้นซะอะกุตะกาจีอะตะ They just modern carly, Babila, Tuna, Okiwe, Dubi, Saja, Hala, Huna, Mongja, Hina, Mongja, Hala, Tamura, Leko, Sita, Ako, Bolet, Mogolo, Jungu, Hala, Edo, Veda, In Jala, Kalu, the Jin, Dubuana, Tatan, Jina, Dinia, Muli, Nadi, Chamala, Menero, Chabia, Lena, Dodo, Lena, Dora, Chirabi, Tuna, Navi, Chiji, ဒီကိစ္စကြီးခံဆောင်လို့မရတော့ဘူးတတိယတစ်ခေတ်နဲ့ဦးလာတတိယတစ်ခေတ်နဲ့ဦးပြီးရင်တတိယတစ်ခေတ်ဘယ်ဘက်သွားမှာအာရဏပါတတိယတစ်ခေတ်နဲ့အာရဏနာပြီးရင်ဒီလိုဦးစေလို့ကဟိုဦးစေရောဦးစေရွှေသူဘာနဲ့ခုံပြုတ်လဲစဉ်းစားလိုက်ငါတော့ဦးစေရောအကြောင်းပြုပြီးတော့အကုန်လုံးကိုဘာတွေပြင်ဆင်ပြီးပြီလဲဆိုတာတတိပေးဦးမှာပဲ ဟုတ်လားကောင်းတာလို့မရနေရတဲ့ကိုတောင်းတာပြီးတော့အာလောမထုတ်ရတဲ့မှာပေါင်းတော်ကောင်းတွေကသိရမှာကိုမိနေသလားမမိဘူးလားသိရမှာမိနေတဲ့အခါကျတော့ပြိတ္တိုက်ပါရီဥစ္စာကြာဆာယအောင်မဲနေရအောင်မဲကိုရအောင်မဲဟောကိုတယောက်တည်းမဟုတ်ဘူးသံသမီးလေးကြီးလာပြီသံသမီးလေးကြီးလာပြီဆာယအောင်မဲ ပြီးတော့သမီးလေးကိုသံမီးလေးမွေးလာရပြီဆရာအောင်မယ်ဟာတချို့ကြတော့သံမီးလေးမမွေးသေးဘူးမွေးအောင်ပါဆရာအောင်မယ်ဟုတ်လားမမွေးသေးတဲ့ကြီးအဖြစ်ကြိုတင်ကြိုပွိုင်းနဲ့ရှာလေးတိုက်ကြတာသိတယ်ရှာတာတော့အပြစ်မဟုတ်ပါဘူးရှာရင်ရှာရင်နဲ့ပဲလာလာပြန်သွားကြရတာဒီပဲဟုတ်လားတော်တော်များများကပြိတ္တိုက်ရဲ့ဌာနအောင်းတော့ကောင်းတာရှိပါတယ်တိလာအားကြတဲ့တရှိသေးတယ် ပြောသွားတယ်ဆောသွားတယ်ဟုတ်လားဒါနာအောင်ကောင်းနေတယ်ဒီနာအားမိနိုင်လို့ရှိရင်ပြုံးစီပြုံးစီနဲ့ဘာဝနာအားလို့ပြောလိုက်လို့ရှိရင်ရံစကားပြောတာကြားတယ်ဟုတ်လားဒီကုလိုကအားနေပြုပြရမယ်အားထုတ်ကလူတွေနဲ့ဘယ်လိုရှာစားနေရတာမသိဘူးမလို့ကြောက်ပြောသေးတယ်ဟုတ်လားဟောဘယ်လိုရှာစားတာရှာတတ်တဲ့လူကြီးွားတာပဲမရှာတတ်တဲ့လူကဒါဖြစ်ဖြစ်ဟုတ်လားအဲ့တော့ပြည်တဲ့ပြောနေတာက တရားမှာလို့တတိမိမိသမ्या ကာလကတ်လုံးပရိသတ်ရေဒေါကကြီးမှာမိုက်တို့ကောင်းလုံးပဲအအောင်ကောင်းလိုက်ရှာတာအပြစ်မဟုတ်ပါဘူးပြိမာဝိညာဉ်နဲ့မလုပ်နေတာရှာနေတာရှာနေတာပဲဟုတ်လားကိုယ်တော်ကိုယ်တော်အကုန်ရှာနေတာရှာဖို့ရှာရင်းရှာရင်းနဲ့ပရိသတ်ရေဒီတိုင်းကြီးဒုံးကြီးကြီးထွက်သွားရင်ရှာတာနဲ့များများရမယ်ဆိုတာသိလို့ရှိရင်ကျွတ်ပါမလား ကျွတ်ပါဘူးအမလေးဒီနာပြန်ပြီးတော်ဝဲနေနေဖြစ်နေမှာဟုတ်လားပြီးတော့ရှားတာအပြစ်မဟုတ်ဘူးပြိတ္တိရှားပါများများကြီးရှားရှားလို့ရသို့တော့ရှားမှုတစ်ခုတည်းနဲ့အချိန်ကုန်သွားမယ်ဆိုရင်တစ်မျိုးစရာမကောင်းဘူးဟုတ်ပါဘူးဗျာယောဇဝဇတတံဇိဝိအပ္ပတံဥဒယတယံဧကဟံဇိဝိတံတိယောပတ္တတောဥဒယတယံ ဘေကဝေပရိသန်လေးပါးချက်သားချက်သားပြီးတော့ယောဇအကျင့်ပုဂ္ဂိုလ်တရားဤကဥရိယဗျာယုတ်တန်နှစ်သိန်းလိုရဲ့ချင်းချင်းပြချင်းလိုခေါ်တဲ့ဥရိယဗျာညာကိုအပ္ပဒါအပ္ပဒါလိုညာနဲ့ချင်းချင်းမတ္တဝေမူ၍ဘုဒ္ဓသာသနာတော်တရားကာလကြောင့်စေဇီဝေယအကေရေဗျာအတ္တရှိနေကြဗျာအာ သတ္တပုဂ္ဂလသာတုပ္ပဂ္ဂိုလ်ဤဇီဝိတံဇီဝနာတောဒီဘဝဒီသာသနာကြီးတဲ့မှာလာပြီးတော့အသက်ရှင်ရခြင်းသည်တေယောတကယ်ပြည့်ပြည့်သက်ရှင်ခြင်းသည်နာဟောတိမဟုတ်ပါဘေ။ဘာပြောယုံညံ့တဲ့အောက်တန်းကြတဲ့အသက်ရှင်ရင်သည်ဟောတိဖြစ်ပါဘေ။ဘုရားမိနဲ့စကားလေး အသက်ရှင်နေတာအပြစ်မဟုတ်ပါဘူးမအိုနေတာအပြစ်မဟုတ်ပါဘူးမနာနေတာအပြစ်မဟုတ်ပါဘူးသို့သောပရိသတ်ရဲ့မအိုမနာမသိဘူးတော့တောင်းတလို့မရပါဘူးနေရတဲ့အခက်အတန့်လေးစောင်းနေအတွက်ရုံးကြရတာလည်းမှန်ပါတယ်
ตัวตัวไอ้ยุคนั้นนี่แหละอาชีวีเนี่ยก็มีมีเยอะเตียนนั้นเนี่ยเนี่ยอภิเษกเนี่ยอภิเษกก็ตีหน่ายเนี่ยอุเรยะเบญญาณรู้ขอได้วิปัสสนาญาณนี้หลอกมาจะไม่ก็เป็นเนี่ยอัตตะศีลดีบัวก็ตีทวายะเลยส่วนเนาะนิดเดียวอัตตะศีลก็ไม่ตีตะโบไม่ศีลได้กูก็เปลี่ยนมีดิกูเนี่ยอัตตะศีลนี่แหละตัดตันอกู อายุเอ็ดที่ตันโบชีวิตามชีวิตได้มั้ยฮะอเมนสู้တော့မဆုံးဘူးမြန်မာနိုင်ငံကအဖြစ်ရတော့မိုက်တယ်ဟုတ်လားชีวิตလားဆိုတော့မရှိမရှိရှင်ရှိတယ်ဘောရှိအောင်ကြိုးစားပါမယ်ဗျာတဲ့ဟောနှလုံးထဲကလွတ်သွားတာဟုတ်လားလွတ်အောင်ဖြေတဲ့နေရာတော့ရှယ်မယ်ပြုလို့မြန်မာလူပြောဟုတ်လား ကိုယ်လည်းငယ်ငယ်တော့ဆရာတော်ကပြောဟဲ့ကောင်ကောင်းမွေးကြည့်နိုင်လားမဆိုးပါဘူးဗျာမင်းကငါမိတာဖြေနိုင်လားမိတာဖြေနိုင်ရင်ဖြေနိုင်မှုဖြေနိုင်မှုပြောပါတော့ဗျာမဆိုးပါဘူးဗျာအဲတမားဗျာခက်သားဆိုမိအောင်မင်းမဆိုးပါဘူးနည်းနည်းမဆိုးတာတော့အများကြီးမဆိုးတာတော့ဟုတ်လားကတိကတ်မိတာဘယ်လိုမှလှုပ်မရဟုတ်လားအခုလည်းကတိကတ်မိတာလည်းခါကျရင်တော့မရပါဘူးဟုတ်လားပြောချင်တာကအတန်တန်ရှိချင်တာလည်း
ยุญญาณเนี่ยอัตตชินญ์น่ะတော့นาฮอติเกโตมะမဖြစ်နိုင်တော့ပါဘူးဖြစ်ပါဦးလားဖြစ်တော့ပါဘူးဒီတော့ကိုယ်တတ်တန်းကိုချိန်ကျွတ်ကြည့်ဒါနာလေးနဲ့ပြောဒါနာလေးနဲ့ရောင်ရဲ့နေမယ်သီလလေးနဲ့ပြောသီလလေးနဲ့ရောင်ရဲ့နေမယ်ဆိုရင်ပြိတ္တရဲ့လူဘဝတတ်တန်းတစ်ခုရတာတန်ဖို့မဖြစ်ဆုံးသေးပါဘူး ဒီပါနဲ့တာလို့ရနိုင်ပါမလားမရပါဘူးခင်ဗျာမလီနေပါဦးဒီမင်းကြီးရဲ့ကျောင်းခဏလေးပါစီပွားရေးရှာနေလို့ပါအခုလုတ်ပါမယ်ဟုတ်လားမသေးပါနဲ့လို့တောင်းတလို့ရလားမရပါဘူးခင်ဗျာဘုရားအခုလေဒီတော့တောင်းတလို့မရတဲ့အရာတွေကိုဘုရားဟောခဲ့တယ်ဆိုတော့ဘယ်လိုတောင်းတမနေနဲ့အချိန်နဲ့အိုးအိုးအိုးရမှာနာကိုနာရမှာတူရနာရမရောက်ခဲ့တဲ့စီနီယာကဂျူနီယာကိုကျော်ပြီးတော့ဂျူနီယာကနေရှင်သင်နေဒီမှာ
Oya naya siya ma dija si ni baya ke etne ko aswa sama gabye sen thabu so ke prida yi chao siya maga wuna uku ke kare yoga na poba tola yoga ma baare neve diye jaye adwama doro mare ne adwama doro adwama doro zoi diya no diyo me tola uchi jya maga wu chini ji uku ta gita ku iye da ne kuna doa dina doa raizu baya wa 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 ပရိသတ်ဘာယောဂမမရခဲနဲ့တဲ့ရွှတ်ရွှတ်ဒွတ်ဒွတ်နဲ့ချက်ချင်းနဲ့ပြီးသွားနိုင်တယ်ပြီးတော့သိတဲ့အခါကျမှအမလီဘာမှမလို့ရသလိုမသိမရသေးနေဘူးတားလို့တောင်းတလို့ရပါမလားမရဘူးအသက်ကဖတ်တော့ဟုတ်လားဒီတော့ပရိသတ်ဘာအိုခင်မနာခင်မသိခင်မပြည့်စည်ခင်မကုံဆုံးခင်ဒီမှာဒီဘဝကြီးကုံဆုံးကနေပြီတဲ့မိသားကိုစီခံအချင်းရောက်ခါမှာ တောင်းတတာတတ်တယ်ဟိုးသူကြီးတပည့်နဲ့ငါကြည်လာပြီအဲ့ဒါကလည်းကြည်လာပြီငါမှအလှူနေသိမဖြစ်သေးဘူးတိလာလည်းမလုံးသေးဘူးတရားအားထုတ်ဖို့လည်းခွန်ကြီးကြောင်းတော့မရောက်သေးဘူးအဲခဏလေးတော့အသက်ရှင်ခွင့်ရရင်ကောင်းပါပဲလို့တောင်းတပေမဲ့နေခွင့်မရတော့ဘူးဆိုတော့ပါသွားတာပါသွားပါဘူးဒါကြောင့်ပြိတ္တရဲ့တနေ့တရားအုံးမှာဆိုတာကိုတိပါရဲ့ခင်နဲ့ကြိုတင်ပြင်ဆင်မှုကိုဘာမှလုပ်မထားဘူးဆိုရင်ပ
ကောင်းကောင်းကိုပဲမစည်းရဲဘူးပြန်ဟုတ်လားကောင်းကောင်းကိုမလောက်ကောင်းကောင်းနားနဲ့တခါတည်းဂျုံအောင်ဂျုံအောင်နဲ့ဟုတ်လားတခါတခါနဲ့မိုးရဲစွာခြေစုံကမြင်တဲ့ပင်နဲ့မောင်းလာလားအောင်ဟုတ်လားအဲ့တော့ကျွတ်တော့အသက်တော်ရှိနေတဲ့ကြားမဟုတ်ဘူးနိုင်တော်ကလေးကကောင်းကောင်းကြီးပေါ်မှာလေးသက်မောင်းတဲ့ကောင်းကြီးနဲ့ဖြည်းဖြည်းလေးဟိုဘက်ပြုံးကြဒီဘက်ပြုံးကြနဲ့စီးကျင်တော့အသက်ရှိနေတာ
ကိုယ်တော်မှာဘုရားရာမှာအခါကစဉ်းစားမောင်းတော့တတ်တာလေဆိုတော့ပဲပြည်သားတွေအတိတ်ကမမြင်ရတဲ့ကံကိုကိုယ်ကနေပြီးတော့စောင့်နေမယ်ဆိုတာပြည်သားတွေပြေဆုံးတဲ့ကုသိုလ်ကံကိုမြင်လိုက်တဲ့အခါမှာကံကောင်းရင်တောင်းပြီးတော့လေအကျိုးကောင်းတွေရမယ်အကုသိုလ်ကံကဝေနာနှောက်ရမယ်ဆိုရင်လည်းပဲခံရအောင်တော့တတ်တာပါဘောဟုတ်တယ်မလားအဲ့ဒီကံအကောင်းကြီးစုခြင်းဒီပဲနေအသက်ရှိခြင်းအကြောင်းပဲ ဒီတိုင်းဘာရဲ့အကြောင်းလဲ။ဘာလို့လဲဆိုတော့ဒုက္ခရမဘောဒရာလေးဟောဒီလူဘဝဒုက္ခတာရလာတာလည်းပဲအဲ့ဒီကံကြောင့်ရလာတာပါပဲ။လူဖြစ်လာတာဒီတိုင်းကံကောင်းလို့ရလာတာကံမကောင်းလို့ရလာတာ။ကံကောင်းလို့တော့လူဖြစ်လာပြီဒီတိုင်းလူလူချင်းရှင်လိုက်တဲ့အခါကျတော့ကိုယ့်ရဲ့ကံကောင်းတဲ့လူတွေအများကြီးတွေ့မနေဘူးလား။တွေ့ပါရဲ့။အေးအဲ့ဒါပဲ။ လူဖြစ်တာရင်တို့တဲ့ကုသိုလ်ကံရင်ကတော့တို့တယ်ဆိုတော့အတိတ်ဘဝကပါလာတဲ့ကုသိုလ်ကံအကုသိုလ်ကံလေးခွဲလိုက်တဲ့အခါကျတော့ပညာတတ်ပညာမဲ့စီးပွားရှိစီးပွားမဲ့ရာထူးရှိရာထူးမဲ့ဆိုတာတွေတန်းစီပြီးတော့ခွဲပြားသွားပါတယ်။အဲကြောင့်သူများတွေကိုယ်ထက်ကနေရရင်ဘာမှချက်ချက်မနေနဲ့ဩတို့တဲ့ကံကောင်းတာဘူးဟုတ်လား။တောင်းမတိတို့တဲ့ကံကောင်းတွေပေါ်လာရင်တော့ လဲဆိုတာရှိပါသေးတယ်ဒီလိုမျိုးပြန်ခြေလိုက်မပြေဘူးလားပြီးတော့ဘာမှသူများပေါ်မှာစဉ်းစားမနေနဲ့တွေးမနေနဲ့ကြံမနေနဲ့ကိုယ်ကံကိုကောင်းအောင်လုပ်ထားဖို့မလိုဘူးလားခေါ်ရီဘဝမှာလည်းဒီကံဒီကပြန်ပြီးတော့ကောင်းကျိုးပေးနိုင်မယ်အနာဂတ်ဘဝကိုကြည့်လိုက်ကြတော့ပရိသတ်ရဲ့ဒီကံကပဲကိုယ့်ကိုမြင့်တက်မြင့်အောင်ပြင့်ပေးသွားမှာ ဒါကြောင့်ကံကောင်းအောင်လုပ်ရင်ဦးခြင်းနာခြင်းသိခြင်းကိုတောင်းတလို့မရဘူးဆိုရင်လည်းသိလိုက်ကိုယ့်ရဲ့ပါတဲ့ကုသိုလ်ကံအတိုင်းနဲ့နေခွင့်မရဘူးလားမရပါဘူး။အေးဒါကြောင့်ကုသိုလ်ကံကိုကုသိုလ်ကံနဲ့ပဲပြန်ပေါင်းပြီးတော့ဆက်ခေါ်ရမှာဟုတ်လား။ဒါကြောင့်ဒီကနေ့ကုသိုလ်ကံအကောင်းကြီးရှင်းပွားလိုက်တာဒီပေါင်းများဆိုအသက်ရှိခြင်းရဲ့အထောက်အပံ့ဖြစ်မှာပါဘူးလား။မရပါဘူး။ဒီအဲ
อกุโตสิทธิ์เนี่ยเพียงญาณนะฮะอกุโตสิทธิ์เนี่ยอภิญญามาတော့จตุตากิตามันดีบุญน่ะเนี่ยราတော့ตลอดกังก้องมีบีเข้าใจมั้ยกุโตสิทธิ์เนี่ยอกุโตสิทธิ์บาญาณเลยส่วนอกุโตสิทธิ์เป็นบางทีก็เนี่ยปาปะตมิระมติมโนปุถุชนเนี่ยสิทธิ์สภาวะอมังกว่าปาปะตมิไม่ก้องเนี่ยเนี่ยฮะล่ะอลุมุ่ยเลยเหรอเปล่าไปตาเข้าล่ะก้องเนี่ยเนี่ยไม่ก้องเนี่ยเนี่ยเป็นเนี่ยเปียวมุ่ยครับ ขอให้เมตตาบารมีของเราเอ่ยชื่อเจเนี่ยยอมพี่แล้วออเจนแล้วอ๋อโกจิเจเนี่ยกุริยากาณ2คุยลงมาอย่างเลยส่วนเพชรโทมะบลาราตีจาบาเลยครับอําลีบีดาตรงนี้เฮ้ยบ่รู้เนาะพ่อเนี่ยเนาะพ่อเนี่ยเราอย่างนั้นตัวให้กูอ่ะนี่กูจี้จะเอามาครับสู้พี่แล้วตะโบดูจี้อยู่ตัวเรามาลงไล่ดีครับล่ะทีแล้วสึกกูก็ปริตัยอกุโตเนี่ยกุโตปล่อยหน่อยเลยแบบมาเปล่า กุโตกุโตโลပြောနေတဲ့ဈာရိယပဲအကုသိုလ်ဖြစ်ဖြစ်သွားတာလေအများကြီးပဲဟုတ်လားဒါကြောင့်အခြေခံကတော့ဘာနဲ့ပြောလဲဒေါသနဲ့ပြောလဲမောဟနဲ့ပြောလဲမာနနဲ့ပြောလဲကိလေသာအများကြီးနဲ့ပြောနေတဲ့အတွက်ကြောင့်တို့ပြိဿံအဲ့ဒီကိလေသာတရားတွေနဲ့ပြောလိုက်တဲ့အခါသာမခွဲနိုင်သမီးမခွဲနိုင်ဇနီးမခွဲနိုင်ခြင်းမခွဲနိုင်ဇီဝဥစ္စာမခွဲနိုင်တဲ့အခါအဲ့ဒါတွေနဲ့နေရတဲ့အခါမှာကုမလာ
ကျတော့ညမတော်တော်များများက
จั่วได้เนี่ยมาอเมริกาหยอดติดจั่วแล้วบาจั่วได้มาอกางซ้าได้จั่วได้หมดคุณหมูเองคุณနိုင်ငံเนี่ยวีบิเมตะบี้ไม่ป่านซ้าแต่ตะบี้เนี่ยอพอลงไปจั่วเลยเนี่ยหรอแล้วเดี๋ยวมาหลูอยู่ว่าช่าโหลไล่เนี่ยแต่มาไถ่ซุงอ่ะพี่တော့ช่าโหลไล่တော့เตะได้ไม่เตะน่ะสิ้นซ้าล่ะอลุยก็มั้ยโหอ่ะฉะระดาท้อก็ทําเมพอตาเองพี่ยิเก้หมดอยู่มาโกสิดาเนี่ยตุยโหลณโลซี้อยู่เตียนอกงซี้ได้แต่แม้นไอ้มางาดาမျိုးไม่เล
ทานาจุเจรณาทานนาจีก็อนิเมมาရှိတယ်သီလသောက်တည်ခြင်းသာလွယ်လိုက်တာဘာဝနာတရားပွားများမလားဟောရင်နိုင်ငံဟောဤသာဂိတမှာပဲရှိတာမျိုးစုံပေါ်လိုက်တာရှိဘူးလားအချိန်ကောင်းအခွင့်ကောင်းနေရနေပါရဲ့ကဲ့သီယမာကြီးအမေကြီးပြီးတော့ဘာမှပြင်ဆင်မထားဘူးဆိုသိနိုင်သီတော်တဲ့တနေ့ကြသီနာနည်းတတ်တတ်ရရတော့သီနိုင်မှာမလား ဒီနေ့ဒါကြောင့်အလုံးစုံတို့ကလည်းမပါဘူးသူတော်ကောင်းလေးသေဖို့ရအတွက်ကိုရောပါရင်ပြင်ဆင်ပြကြပြီလေမွေးနေ့ဒါနာကောင်းမှုတွေအကြောင်းပြုပြီးတော့မိမိရဲ့အသက်ရှင်ကြောင်းတွေဘလောက်ပြုနေကြပါလဲမွေးနေ့ဒါနာကိုမပြုရင်တော့မှမိမိရဲ့နေ့စဉ်ဘဝမှာအသက်ရှင်ကြောင်းနဲ့ကံကောင်းကြောင်းတွေပါရင်လုပ်နေသလဲ စေသာပါခေါ်တာဒီဘဝနဲ့အသက်ရှင်ခွင့်ရဘဝသံသရာမှာလည်အစ်မြင့်နဲ့ချမ်းသာကိုပို့ပေးမယ်ပြင်ဆင်မှုတွေကိုတို့ပရိသတ်လုံးမထားရင်ယသောဘုရားမိမ့်နဲ့ခါတာလေးတဘုံရှိရင်ဇာယတာဘေကဝေမာမမာတာမာပစ္စာဝိပတိတာရီနောအဟောတာအယံဟောအမတာအနုတော်သနီ ဒေဂဝေပရိသေရှင်ပါချက်သာချက်သမီးတို့ဇာယတာစုကြကုန်သောမှတ်ကြကုန်သောသေလိုရတာနဲ့ယုတ်တရားနန္တရားရဲ့အပေါ်မှာဘာဝနာတရားတွေနဲ့ပွားများကြပါကုန်သောချက်သာချက်သမီးတို့သေလိုဒီဒါနာလေးနဲ့ယူပြီးတော့ကြောင်ရဲမနေပါနဲ့သီလလေးကိုစောင့်တည်ကျင့်သုံးရင်းနဲ့ကျင့်တတ်လို့မနေကြပါနဲ့ လူဘဝဒုက္ခနာရတဲ့အချိန်နိဗ္ဗာန်မရောက်သေးရင်တော့အဘယ်တကားဘောကိုပိတ်ပြီးနိုင်စွာရှိတယ်ဘာဝနာတရားလေးအဖြစ်ရောက်အောင်သွားလို့ပွားများစမ်းပါဖရာတိုင်းမိနဲ့ဩဝါဒပရိသတ်ကိုပွင့်ပြီးတဲ့ဖရာတိုင်းကဒီဩဝါဒပဲပြီးခဲ့တာဟုတ်လားဇာယတာစုကြကုန်လို့မှတ်ကြကုန်လို့သေလို့ရတာနဲ့ယုတ်တရားတန်တရားရဲ့အပေါ်မှာဘာဝနာတရားများနဲ့ပွားများပြီးအထောက်ကြပါကုန်လို့ ပိဿာသေမာမမာတတသံရောစေဝိပျောရွှင်ဝိမိငါယောဂသင်တို့မနေကြပါကုန်လေပိဿာသိတော့သိတယ်မေနေတယ်တဲ့မာမနာမမှန်ဘူးလားသိတော့မသိဘူးလားခန္ဓာပြုတာကောင်းလိုက်တာသူကျင်လိုက်တာသီလဆောက်တည်တာကောင်းလိုက်တာဆောက်တည်ကျင်လိုက်တာတရားအထုတာကောင်းလိုက်တာအထုတ်ကျင်လိုက်တာသိပါတယ်မသိဘူးလား ကောင်းမှန်ရောမသိဘူးလားသူပဲလှုပ်ချက်သလားပါချက်လို့လေခေါနီယာမှာလည်းငါမပါရင်မပြူးခြင်းဒီနီယာမှာလည်းငါမပါရင်မပြူးခြင်းအိမ်မှာလည်းငါမရှိရင်မဖြစ်ဘူးခြင်းအကြီးကလည်းအမေပေးနေရတာနေပြီးတော့အကြီးမှန်နဲ့ခြင်းအငယ်တွေကလည်းတို့မရှိရင်အဖေနဲ့အမေမဖြစ်ဘူးခြင်းခြင်းတစ်လုံးနဲ့နေလိုက်ကြတာခွန်ကြီးကြောင့်နဲ့ရိတ်တာတော်တော်ဝေးပါတယ် ဟုတ်လားအကုန်လုံးကတန်ရုံးစဉ်တောင်ကျိုးကရစ်တတ်တာဒါကအဖေအမေသားသမီးကြီးပစ္စည်းယာတို့အကုန်လုံးတန်ရုံးစဉ်ကျိုးနေတာရစ်တတ်တဲ့အခါကျတော့တကြိုးမဟုတ်တကြိုးကဖမ်းထားလိုက်တာယုံနိုင်ရဲ့မယုံနိုင်ဘူးမယုံနိုင်တော့ဘာနဲ့ပဲပြောမယ်အိမ်မှာကျိုးကဘုန်းကြီးနေဆုံးတော့တခါတည်းကျရင်ဝါသူတင်ကတိတင်ကတော့ကြောင်းသွားမကတဲ့ဘယ်နဲ့အလုပ်လည်းမအောင်အိမ်ကျတဲ့ဘုန်းကြီးကလည်းနေပါနဲ့သ
ก็ล่ะถ้าเจ้าบ่โอเกณฑ์มนาเกณฑ์บ่ดีกองกองเนี่ยอัศเชิญเว้ยยะได้เฉิงนี้มาเปยได้กุกุกุขณะขณะมีงาดีตีผู้ยาด้วยบาดิเปลี่ยนเส้นนี้เนี่ยณีผู้เวจุษานี้ล่ะตีผู้อั่วก็เปลี่ยนเส้นล่ะลูกมีบามาเปลี่ยนเส้นยาดีผู้สวยอัจฉิมีบาดิเนี่ยเปลี่ยนไล่ซ้ํามาเปษาตะเวจีย ဝိပရိဒါရီတော့သိဝိနေဝိသတိကောင်းစဉ်ဈာမယေကောင်းစဉ်ပါဠိတုံးကမာတိဒါနအလူလေးနဲ့ကျင့်ကြုံကြုံကြုံကြီးနဲ့ရင်စချခဲ့တယ်တီလာလေးသတိပြီးတော့အချိန်တိုင်းအိမ်မြန်ပြီးတော့ကျင့်နိုင်ခဲ့တယ်ရုပ်တရားနာတရားပေါ်မှာဘာဝနာတရားတွေမပွားများခဲ့ရသည်ခြင်းတွင်လို့ခံပြင်းတဲ့နှလုံးမသားခြင်းတို့သည်မာဝဒဘုရှိန်တော်ကသောမနာခြင်းတော်က ဖြစ်ကြပါကုန်လေ။ဟော။အသက်ကြီးလာပြီ။သရတရားကပြည့်စုံလာပြီမကျင့်နိုင်တော့ဘူးဆိုတဲ့အခါကျမှကျမ်းမာရေးကောင်းစဉ်တတိကောင်းစဉ်ကာလတုန်းကဌာနသီလလေးနဲ့ပျော်ပြီးတော့ကျင့်နိုင်ခဲ့တဲ့ကိုယ့်အဖြစ်ကိုပြန်တွေးအောင်ခုချိန်မှာဘာဝနာတရားပွားများခြင်းပြင်မယ်ငါမရတော့ပါလား။ ไม่ย่ารอกูสุลุย่ารอเลยสู้ชုံးมีเลยส่วนปริตัยตู่หลองบลาเอจังมาครับครับเป็นปฏิตารังอมณีงามลุกขึ้นอ่ะกูงามลุกขึ้นอ่ะไอ้ตรงลุกขึ้นอะกูหันจ่าราโตหันจ่าราบ่ปริตัยเนี่ยไม่ขึ้นได้มั้ยล่ะขึ้นได้เนี่ยถ้าเจ้าอาลุโตตะการะมาเนี่ยณีผู้จูซาณีเนี่ยบวรเรนน่ะเนี่ยตีผู้อย่างด้วยบาดิเปลี่ยนเส้นปิ๊บๆเลยโกกบตะดิไปบา ဟုတ်လားဘေဇာသရွေကြီးသရာသိမကျင့်နိုင်လို့သိရင်ရောက်ပါတော့ကာလနိုင်ဝိပရိဒါရီတော်သရွေငယ်ရွေသတိကောင်းစေကျမ၏ကောင်းစေကာလတုန်းကငါသည်ဒါနသီလသည်နေကျင့်နိုင်ခဲ့တယ်ဘာဝနာတရားကိုမပွားမြဲခဲ့ဘူးလို့ခံပြင်းတဲ့စိတ်မချမ်းသာနှလုံးမသာချင်းတို့သည်မာဟုတ္တဘုရှိန်တော်သာသောမနာဖြင့်တော့ကအပြားများသင်တို့မဖြစ်ကြ ပါကုန်လေဘသူမိတ်တာလဲဖရာတဆူတဲ့မဟုတ်ဘူးဗျာဖရာတိုင်းမိတ်တာတရားတော်ကြောင့်တို့မေသေသူတော်ကောင်းအပေါင်းတို့သည်ပုတ်ပေဝမအိုသေးခင်မနာသေးခင်သိမဲအရှင်မခေါ်ခင်ကဆိတ်ရွှေကိုလန်းခန္ဓာစွန့်၍ကျန်ရမမရှိနေတဲ့အခုလုံးကာလမြို့မှာသာလည်း ပေါ်ပြီလားမအိုသေးပါဘူးဟုတ်လားဟောပို့ပြီวะမအိုသေးခင်မနာသေးခင်သိမဲအရှင်မခေါ်ခင်ကဟောသိကြပြီပိုးတဲ့နာတဲ့ဆိုတာကယုတ်တရားတစ်ခုတည်းနဲ့မပြောနဲ့စိတ်ဓာတ်အရာကြီးကြီးတယ်ယင်းကြီးဘုရားကိုယ်စိတ်လို့ဟောတာလေအမေဟိုရဲ့ဓမ္မအောင်လာတော့တောနာသီရိဘိက္ခုနီပါအသက် 80 นาทีกั่นมากิเลสตาเกลี้ยงเปลี่ยนปริตตมีราญาณ4บะเบญญ์ชอบมาตัมมาบัดชิบาเนี่ยญาณน่ะไม่ขึ้นมาตัวเดียวโดดเลยอกโลตนาอีกเว้ยตนาอีกไถ่ไหนเนี่ยอ้าไม่โอ้ได้โนไถ่ไหนเนี่ยเข้าได้หมดนะถ้าอย่างเดี๋ยวมาโอ้เรเกมนาเรเกติเมงาเนี่ยบ่ขอได้กูเนี่ยมนุษย์ตาเกตะขณะตัดไปทันได้อุ๋ยเนี่ยหละเดี๋ยวปริตตจำมาอีกกองเนี่ยไถ่ไหนนี่เนี่ยถ่าไหนนี่เนี่ยนานไหนนี่เนี่ยตติกองนี่เนี่ยโอ้ไปล่ะ ဟဲ့အိုမလေးကိုကိုအိုးပြီးတဲ့နာတကယ်လို့ရအချင်းကြီးများကြီးရတယ်ဟုတ်လားသမီးလို့လေစိတ်ဓာတ်နေလေရွှင်လန်းလို့နေပါသေးတယ်ခန္ဓာကိုယ်ကလေချမ်းချမ်းမပါရှိပါသေးတယ်တဏှာဤတဏှာဤထိုင်နေနေဆိုတဲ့ကအိုရာတယောက်မှမပါသေးဘူးအကုန်လုံးအပြူလူလူတွေပဲရှိသေးတယ်သို့တော်ပြိတ္တာကြီးပျော်ဖို့ပါဖို့မဟုတ်ဘူးတရားအားထုတ်ဖို့ပြောတာဟုတ်လားဒါကြောင့်အေးမဘုန်းကြီးကပြောတယ်ကြာသူ့ကိုအိုးသေးဘူးလ
Father, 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 Father,